ဒီနေ့ဆက်လက်ပြီးဖတ်ပြပေးသွားမယ့်ခေါင်းစဉ်ကတော့ self-esteem အတုအယောင်ကိုသတိပြုပါမိမိကိုယ်ကိုအချစ်လွန်ခဲ့ခြင်း narcissistic ကိုယ့်အတွက်ကိုကြည့်ခြင်းအတ္တကြီးခြင်း selfish မောက်မာခြင်း arrogant စတဲ့အကြောင်းတရားတွေကိုစစ်မှန်တဲ့ကိုတန်ဖိုးထားလေးစားစိတ်နဲ့မရောထွေးပါနဲ့အဲ့ဒီစိတ်တွေက self-esteem ရဲ့လက္ခဏာတွေမဟုတ်ပါဘူး self-esteem ကင်းမဲ့ခြင်းသာဖြစ်ပြီး self-esteem ရှိအောင်ဆောင်ခြင်း pseudo self-esteem သို့မဟုတ် self-esteem အတုအယောင် false self-esteem ဆိုပြီးခေါ်ဆိုကြပါတယ် pseudo self-esteem ဆိုသည်မှာမိမိကိုယ်ကိုယုံကြည်စိတ် self-belief နဲ့မိမိကိုယ်ကိုလေးစားစိတ် self-respect အမှန်တကယ်မရှိဘဲရှိဟန်ဆောင်ခြင်းသာဖြစ်တယ်အဲ့ဒီစိတ်မှာတခြားသူတွေထက်ပိုပြီးစစ်မှန်တဲ့ self-esteem ရဲ့တွင်ပြင်လက္ခဏာတွေရှိနေတဲ့အကြောင်းဖြစ်နေတတ်တယ်ဒါပေမဲ့အခန်းထဲကိုဝင်လာပြီးဆိုတာနဲ့ဥရောင်းငှက်တကောင်လိုဂုံဖော်ကြွားဝါတက်သူတယောက်ဟာ self-esteem မြင့်မားသူမဖြစ်နိုင်ဘူးဆိုတာကျွန်တော်တို့အားလုံးသိထားပြီးသားပဲအမှန်ဆိုဒီအပြုအမူဟာ self-esteem အားကောင်းသူတယောက်ပြုမှုတတ်တဲ့အပြုအမူမျိုးနဲ့ဆန့်ကျင်ဘက်ဖြစ်ပါတယ် self-esteem မြင့်မားသူတွေဟာအများအားဖြင့်နှိမ့်ချတတ်ကြပြီးတစ်ချိန်လုံးကြွားလုံးထုတ်နေစရာမလိုလှပါဘူးself-esteem အတုအယောင်ပိုင်ရှင်တွေရဲ့ရည်ရွယ်ချက်အစစ်အမှန်ကအမှားယွင်းဖြစ်မှာစိုးရိမ်သောစိတ်ထိခိုက်နာကျင်ရမှာစိုးရိမ်သောစိတ်တွေကိုလျော့နှဲသွားစေဖို့အတွက်အကာအကွယ်ယူခြင်းစိတ်လုံခြုံမှုရရှိစေဖို့လှုံ့ဆော်ခြင်းကိုယ်စိတ်ကိုလိမ်လည်ခြင်းတို့ဖြစ်ပါတယ်ဒါကြောင့် self-esteem အစစ်အမှန်မှာရှိရမယ့်အရာတွေကိုအစားထိုးဖြေပြောက်ခြင်းဖြစ်ပါတယ်ပုံမှန်အားဖြင့် self-esteem အတုအယောင်ပိုင်ရှင်များဟာကိုယ်တိုင်နဲ့တခြားသူတွေအပေါ်တန်ဖိုးဖြတ်တဲ့အခါအောင်မြင်မှုတွေရလဒ်တွေကိုကြည့်ပြီးဆုံးဖြတ်လေ့ရှိကြပါတယ်။သူတို့ဘလို့လူစားမျိုးဖြစ်တယ်ဆိုတာကိုထည့်တွက်လေ့မရှိကြပါဘူး။စစ်မှန်တဲ့ self-esteem ဆိုဒီမှာအမှန်တကယ်စွမ်းဆောင်ရည်အမှန်တကယ်အောင်မြင်မှုအမှန်တကယ်လေ့ကျင့်မှုစတဲ့လက်တွေ့အမှန်တရားအပေါ်အခြေခံတည်ဆောက်ထားခြင်းဖြစ်ပါတယ်။မှန်ပါတယ်။စစ်မှန်တဲ့ self-esteem ဆိုတာခွန်အားစိုက်ထုတ်မှုနဲ့အပြင်းထန်စ조사မှုတို့ကြောင့်ရရှိလာတဲ့အသီးအပွင့်ရလဒ်ဖြစ်တယ်ဆိုတာခမားလဲသတိထားမိမှာပါနေ့တိုင်းဒီလိုအပိုင်းတွေနဲ့တင်ပေးမှာမို့လို့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပေးဖို့နဲ့ like and follow လုပ်ခဲ့ပေးဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင့်